American နိုင်ငံမှာစောင်းမုံတိုင်းဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်ပြည်내တချို့မှာနှင်းထူတက်တာနဲ့အေးအေးဒဏ်ကိုပို့ပြီးတော့ခံစားနေရပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းအမေရိကန်ကိုပြောင်းရွှေ့အခြေချနေထိုင်တာမကြသေးတဲ့မြန်မာလူမျိုးတွေနှင်းမုံတိုင်းတန်းကိုဘလို့ဖျက်ချော်နေပါလဲဒီအခြေအနေတွေကို CLD မြို့မှာနေထိုင်တဲ့ DVB သတင်းတောက်ထပ်အောင်ကမေးမြန်းတင်ဆက်သွားမှာပါရှင်အမေရိကန်ပြောင်းစုမှာစောင်းမုံတိုင်းတန်းကိုနိုင်ငံကြီးခံစားနေရတာပါသူတစ်ဖြစ်မြောက်ဘက်ပိုင်းပြည်နယ်မှာအဲ့ဒီအေးဒဏ်ကိုခံစားရပါတယ်အခုချိန်မိုင်းနားအောက်ကိုအများကြီးကျဆင်းတာတွေလေအေးတိုက်ခတ်တာတွေနှင်းထူထပ်စွာကျတာတွေလည်းပြည်နယ်တော်တော်များများမှာဖြစ်နေတာပါကြံနေပတ်သက်လို့ဒီစောင်းမုန်တိုင်းတောင်ကိုပြင်းထန်ခံစားနေရတဲ့ပြည်နယ်တွေကမြန်မာပြည်သူကိုဆက်သွယ်ပြီးညှိနှိုင်းထားတာကိုကျွန်တော်တို့သတ်သိပါပါပြီးခဲ့တဲ့သတင်းပတ်တွေတွင်အတက်အေးလမ်းဝင်ရောက်ခဲ့တာကြောင့်မော်တာနာတောင်တကူရာမြောက်တကူရာပြည်နယ်တွေမှာစက်ညင်တွေအိတ်ခဲခဲ့ပြီးတော့နှုတ်90ဒီဂရီဖာရင်ဟိုက်တီရှိမယ်လို့ခန့်မှန်းထားပါတယ်အတက်အေးလမ်းရဲ့လေအေးဒဏ်ဟာနိုင်ငံသား95တန်လောက်ပေါ်တက်ရောက်မှုရှိနိုင်တဲ့ဆိုပြီးအမေရိကန်မိုးလေဝသဌာနကလည်းတတိပေးထားပါတယ်မြန်မာနိုင်ငံမှာအာဏာသိမ်းပြီးနောက်ပိုင်းမှာအမေရိကန်ပြည်ထောင်စုကိုရောက်ရှိရှေ့ကျနေထိုင်တဲ့မြန်မာပြည်သူတွေအတွက်မုန်တိုင်းတံကိုပထမဆုံးခံစားမှုတာကြောင့်အေးဒဏ်ကိုပိုပြီးခံစားနေရပါတယ်နယူးယောက်ပြည်နယ်ဘက်ဖလိုမြို့မှာရှိတဲ့မြန်မာလူငယ်တအုပ်ကိုအဲ့ဒီမြို့ရဲ့အခြေအနေနဲ့ပတ်သက်လို့မေးမြန်းထားပါတယ်ပထမတစ်ရက်ကတော့လှုပ်သွားလို့မရဘူးသူတို့ဟိုကဗါလဲဒီအစိုးရပါသူတို့ဥစ္စာ travel ban လောက်လိုက်တယ်လေ travel ban လောက်လိုက်ပြီးတော့နောက်တစ်ရက်ကျတော့သူတို့ပြန်ဖွင့်ပေးတယ်ဒါပေမဲ့အခုဥစ္စာပါလေလမ်းဘေးမှာကားတွေ park လို့မရဘူးပေါ့နော်ကားတွေ park လို့ရှိရင် parking ထားလို့ရှိရင်သူတို့ ticket ပေးတယ်ဘာလို့သူတို့ pass တွေပဲပေးသွားတယ်ဟိုတခြားလမ်းဘေးနဲ့နည်းနည်းကတ်တဲ့ဟာတွေသူပေးပြီးတော့မဖောက်ဘူးပေါ့နော်အခုကတော့ပြန်ပြီးပြန်ဟိုဖွင့်ထားပေးတယ်သွားလို့ရတယ်လုပ်တွေပါသွားလို့ရတယ်နည်းနည်းပြန်ဆိုးမယ်ဆိုလို့ရှိရင်သူတို့ပြန်ပြန်ပိတ်အောင်မယ်လို့တူတယ် travel ပြန် ban မယ်လို့တူတယ်သူဥစားဒေါ်လာ500ပေးရတယ်ပေါ့နော်ဟုတ်ပါဘူးတကယ်လို့အဲ့ဒီမမောင်းရတဲ့အချိန်မှာမောင်းနေလို့ရှိရင်ဒီအပိုင်းတွေတွင်တိုက်ခတ်တဲ့စောင်းမုန်တိုင်းကြောင့်လူသေဆုံးတာတွေလည်းရှိတယ်လို့အမေရိကန်မြောက်ဘက်ပိုင်းပြည်နယ်တွေမှာဆိုရင်မျက်စိမမြင်ရတဲ့ပြည်သူတွေလည်းထောင်ချီပြီးရှိတယ်လို့သိရပါတယ်တချို့ပြည်နယ်တွေမှာတော့အနှုတ် 45 ဒီဂရီဆယ်စီယပ်အောက်ထိကျဆင်းနိုင်တယ်လို့မိုးလေဝသဌာနဘက်ကလည်းထုတ်ပြန်ထားပါတယ်ဇူလိုင်15ရက်နေ့ကအိုင်ဝါပြည်နယ်မှာပြုလုပ်တဲ့ Republican Party ရဲ့သမရလောင်ရွေးချယ်ပွဲမှာလည်းရာသီဥတုကြောင့်အနောက်ရှက်ဖြစ်ခဲ့ရတယ်လို့ရာသီဥတုဆိုရတာကြောင့်လေကြောင်းခီးစဉ်ထောင်နဲ့ချီပြီးလဲရနာခဲ့ရပါတယ်။အမေရိကန်ပြည်ထောင်စုရဲ့ပြည်내တော်တော်များများမှာနေမုန်နိုင်ငံခံစားနေရတာကိုအဲ့ဒီမှာရောက်ရှိအခြေကျနေပြီးသားမြန်မာတွေရောနေဥတော်လိုင်းရေးကာလအတွင်းမှာရောက်ရှိလာတဲ့မြန်မာတွေပါအေးဒဏ်နဲ့ပတ်သက်လို့ Facebook မှာအများအပြားရေးသားနေကြပါတယ်။အိန္ဒိယနာပြည်နယ်မှာရှိနေတဲ့မြန်မာသတင်းသမားတို့ကတော့သူရောက်ရှိနေတဲ့နေရာကရာသီဥတုကြောင့်ကိုအခုလိုပြောပါတယ်ကျွန်တော်ရောက်နေတဲ့အိန္ဒိယနာပြည်နယ်ပေါ့နော်ဒီဘလူးမစ်တန်မြို့ကတော်တော်ချင်းနေဆိုးရရာသီဥတုကတော့လေအာမြန်မာပြည်နယ်ပြောမယ်ဆိုရင်ရာသီဥတုကပြောင်းပြန်မယ်ဒီလောက်ထိဆိုးမယ်လို့လည်းမထင်ဘူးလက်တွေ့ရင်ဆိုင်တော့အချင်းတွေကတော်တော်ဆိုးတယ်ဘလူးပြောင်းလဲနေရမနေ့ကကြာတယ်ကြာတယ်ပဲနေကင်းပိုင်းနေမထွက်တော့လုံးဝနေကအရေးပြောတာမှမရှိဘူးပေါ့နော်အဲ့တိုင်းပဲခဲတော့တာပဲဒါကတော့လက်ရှိကျွန်တော်ရင်ဆိုင်နေရတဲ့ရာသီဥတုအခြေအနေပေါ့နော်ဟုတ်ဒီကျွန်တော်ရောက်နေတဲ့ဝါရှင်တန်ပြည်နယ်မှာဆိုရင်လည်းပြီးခဲ့တဲ့ခတ်လုံးအနှုတ်မိုင်းနဲ့ချမ်းချီလို့ဆက်ပြီးအောင်ပြန်ဆက်နေတယ်။ဒီစီစီကလည်းဒီကမ္ဘာအောင်ရှိနေတယ်လို့ပြောနေတယ်။လမ်းပေါ်မှာဆိုရင်လည်းရင်းနေဖဲနေပြီးတော့တော်လာရတာလည်းခက်ခဲနေရှိပါတယ်။ကျွန်တော်ထပ်အောင်